ပြည်မြို့မှာရှိတဲ့ကပ္ပအမွေအနှစ်စရင်ဝင်တရေခတ်တရာပြူမြို့ဟောင်းကနန်းတော်ရမြို့ရိုးအပြင်နံရံပြိုကျမှုဖြစ်ပွားခဲ့တယ်လို့တရေခတ်တရာရှေးဟောင်းဌာနစုရဲ့ဒုတိယညွှန်ကြားရေးမှူးဦးကျော်မျိုးဝင်းကပြောပါတယ်ဒီကနေ့မနက်အစောပိုင်းကပြိုကျခဲ့တာဆိုပြီးလဲသိရပါတယ်လက်ရှိမှာတော့မိုးတန်ကြောင်ဆက်လက်ပြိုကျမှုတွေမရှိအောင်အမိုးအကာနဲ့ယာယီထိန်းသိမ်းထားရတယ်လို့သိရပါတယ်ပြူပြင်ထိမ့်သိမ့်ဖို့အတွက်အင်ဂျင်နီယာတွေနဲ့တွေ့ချက်ထားပြီးနေပြည်တော်ကအစိုးရအဖွဲ့စီရံမုံငွေတောင်းခံထားတယ်လို့လည်းဆိုပါတယ်အခုပြိုကျခဲ့တဲ့နေရာဟာလွန်ခဲ့တဲ့နှစ်ပေါင်း30လောက်ကပြူပြင်ထားတဲ့နေရာဖြစ်တယ်လို့လည်းသိရပါတယ်ပြီးခဲ့တဲ့2014ခုနှစ်ကသရေခိတရာမြို့ဟောင်းဟာကမ္ဘာအမွေအနှစ်အဖြစ်သတ်မှတ်ခံခဲ့ရတာပါဒီနောက်ပိုင်းကဆလို့ပြင်းပြပခရီးသွားလာရောက်လဲပတ်မှုတွေလည်းတိုးတက်လာခဲ့တာလည်းဖြစ်ပါတယ်